ဘာကီနာဖာဆိုမာလီနဲ့နိုင်ဂျာနိုင်ငံတွေကစစ်ဘက်ခေါင်းဆောင်တွေဟာ၎င်းတို့နိုင်ငံတွေအကြားကြီးမားတဲ့ပူးပေါင်းဆောင်ရွက်ရေးစာချုပ်သစ်တစ်ခုချုပ်ဆိုခဲ့ပြီးဒါဟာဒေသတွေနဲ့အနောက်မဟာမိတ်နိုင်ငံတွေနဲ့ခက်ခဲခင်းနေတဲ့၎င်းတို့ရဲ့သဘောထားကိုပြသတဲ့နောက်ဆုံးလက္ခဏာတစ်ခုဖြစ်ခဲ့ပါတယ်။ဇူလိုင်6ရက်ကနိုင်ဂျီးရီးယားနိုင်ငံနီယာမီမြို့တော်မှာပြုလုပ်တဲ့အစည်းအဝေးအတွင်းခေါင်းဆောင်3ဦးဟာ Confederation စာချုပ်ကိုလက်မှတ်ရေးထိုးခဲ့ပြီးအဲ့စာချုပ်ဟာပြီးခဲ့တဲ့နှစ်ကဆာဟဲနိုင်ငံများမဟာမိတ် AES ကာကွယ်ရေးစာချုပ်ကိုပုံမခိုင်မာစေဖို့ရည်ရွယ်တာဖြစ်ပါတယ်။နိုင်ဂျာဗိုလ်ချုပ်ကြီး Abdul Rahman တီချီယာနီ၊ဘာကီနာဖာဆိုရဲ့ဗိုလ်ချုပ်ကြီး Ibrahim Traoré နဲ့မာလီဗိုလ်မှူးကြီး SME ခွိုင်တာတို့အကြားပထမဆုံးအကြိမ်ပြုလုပ်တဲ့ပိုးရဲညီလာခံမှာလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။ဒီသုံးနိုင်ငံဟာအနောက်အာဖရိကနိုင်ငံများစီးပွားရေးပူးပေါင်းဆောင်ရွက်မှုအဖွဲ့ ECOWAS ကနေဇန်နဝါရီလကနှုတ်ထွက်ခဲ့ပြီးတဲ့နောက်လအနည်းငယ်အကြာမှာဒီအစည်းအဝေးကိုပြုလုပ်ခဲ့တာဖြစ်ပါတယ်။အစည်းအဝေးမှာတီချီယာနီကနှစ်သက်တမ်း50ရှိပြီဖြစ်တဲ့ ECOWAS ဟာမိမိတို့နိုင်ငံတွေအတွက်ချိန်ချမှုဖြစ်တယ်လို့ပြောကြားခဲ့ပါတယ်။2023ခုနှစ်ကနိုင်ဂျာ2022ခုနှစ်ကဘာကီနာဖာဆိုနဲ့2021ခုနှစ်ကမာလီနိုင်ငံတွေမှာစစ်အာဏာသိမ်းမှုတွေဖြစ်ပွားခဲ့ပြီးတဲ့နောက် ECOWAS ကအဲ့ဒီသုံးနိုင်ငံကိုအဖွဲ့ဝင်နိုင်ငံတွေအဖြစ်ကနေဆိုင်းငံ့ခဲ့ပါတယ်။ဒါ့အပြင် ECOWAS ဟာနိုင်ဂျာနဲ့မာလီနိုင်ငံအပေါ်ပိတ်ဆို့မှုတွေချမှတ်ခဲ့ပေမဲ့အဲ့ဒီသုံးနိုင်ငံကိုအဖွဲ့ဝင်အဖြစ်ပြန်လည်ပါဝင်လာစေမယ့်အခြေအနေတွေညှော်နေခဲ့ပါတယ်။ဘာကီနာဖာဆိုစစ်ကောင်ဆောင် Traoré ကပြည်ပအင်အားကြီးနိုင်ငံတွေဟာ၎င်းတို့နိုင်ငံတွေကိုခေါင်းပုံဖျက်ဖို့ကြိုးပမ်းနေတယ်လို့ဆွဆွဲခဲ့ပါတယ်။ဒါ့အပြင်၎င်းတို့ကိုကိုလိုနီပြုခဲ့ပူတဲ့ပြင်သစ်ဟာ ECOWAS အဖွဲ့အတွင်းဂျောင်းဝင်ဆွတ်ဖက်နေတယ်လို့အဆိုပါသုံးနိုင်ငံစလုံးကဆွဆွဲခဲ့ပါတယ်။ကျွန်တော်တို့ကိုသူတို့ကပိုင်နေကျွန်တော်တို့ရဲ့ချမ်းသာကြွယ်ဝမှုတွေကိုသူတို့ကပိုင်ဆိုင်နေလို့အနောက်နိုင်ငံတွေကထင်ထားကြပါတယ်ကျွန်တော်တို့နိုင်ငံအတွက်ဘယ်အရာကကောင်းလဲဆိုတာကိုသူတို့ကပဲပြောလို့ရတယ်လို့ထင်နေကြပါတယ်ခက်ကပြောင်းသွားပါပြီကျွန်တော်တို့တင်ရစားတာတွေကကျွန်တော်တို့နဲ့ကျွန်တော်တို့ပြည်သူတွေလက်ထဲမှာပဲရှိနေပါလိမ့်မယ်လို့ Traoré ကဆိုပါတယ်မာလီစစ်ကောင်ဆောင်ခွိုင်တာကလည်းမိမိတို့ရဲ့ဆက်ဆံရေးတွေညှစ်တင်မှုဟာမိမိတို့တွေကတနိုင်ငံတိုက်ခိုက်ခံရမယ်ဆိုပါကကျန်တဲ့နိုင်ငံတွေကိုပါတိုက်ခိုက်တဲ့သဘောဖြစ်လာလိမ့်မယ်လို့ပြောကြားခဲ့ပါတယ်